စစ်တေလျောပတ်တဲ့သဗ္ဗာယခုနှစ်မျိုးကိုကြည်တင်အားဖြင့်ဘာဝနာဉာဏ်ကိုကြီးကြီးဆုံးရမယ်လို့ဆိုပါတယ်။အဲဒီသဗ္ဗာယခုနှစ်မျိုးတော့လွန်ခဲ့တဲ့၄ရက်လောက်ကခေါ်ခဲ့ပါပြီ။ကောင်းစဉ်လောက်ပဲခွန်ကြီးကသိတာရင်ဆက်ပြီးတော့ပြောပါမယ်။အဲဒီခုနှစ်မျိုးကတော့တိအဝတ်သဗ္ဗာယနေရာတိုင်းအစဉ်ပြေခြင်းဟောအစဉ်ပြေသောနေရာတိုင်းခြင်းဒီနေ့ဟောကြတာသဗ္ဗာယကျမ်းတော်များမှာဆိုလို့ရှိရင်သုံးကံရောအစဉ်ပြေခြင်းပြီးတော့မစ္စသခြင်းသောနေရာမှာမစ္စသခြင်းပေါ့မစ္စသခြင်းတဲ့နေရာမှာမစ္စသခြင်းပြီးတော့ဘာသာသဗ္ဗာယသိလျော်တဲ့တရားစကားရှားလာခြင်းဆင်းရဲခြင်းပြီးတော့ပုဂ္ဂလသဗ္ဗာယရှင်းခြင်းအဲညီမြချင်းပေါ့ဒီပုဂ္ဂိုလ်အစဉ်ပြေခြင်းအထူးအပြင်ကမ္မထမ်းဆရာပေါ့သဘောဇနာတ္တပါယအစာတော့အစဉ်ပြေခြင်းဒုတ္တပါယအပူအေးဇာတိကိုမြတ်တာခြင်းနောက်အိရိယပသတ္တပါယတွားရထိုင်ရောအိရပုလင်းမျိုးမြတ်တာခြင်းဆိုအဲဒီမြတ်တာခြင်းခုနှစ်မျိုးသိတယ်လို့အတုံးပြုလို့ရှိရင်ဘုရားရှိခိုးတဲ့အတ္တဝိရသတိဓမ္မတိပညာတရားကြီးဆက်ကအကောက်လာတတ်တယ်အထူးအပြင်ဉာဏ်ပညာကြီးဆက်ကအကောက်လာတတ်တယ်အဲ့ဒီခုနှစ်မျိုးသားမှာဘတ္တတ္တပါယနဲ့ပတ်သက်ပြီးတော့နည်းနည်းပြောစရာအထူးလေးရှိလို့ထပ်ပြီးတော့ပြောပြရစီဦးအဲ့ဒီခုနှစ်မျိုးသားမှာဘတ္တတ္တပါယနဲ့ပတ်သက်ပြီးတော့နည်းနည်းပြောစရာအထူးလေးရှိလို့ထပ်ပြီးတော့ပြောပြရစီဦး On these seven types of suitabilities, Sarah would like to speak a little on the suitability of speech.ပတ္တတ္ပါယကတော့ကျမ်းဂန်များမှာယောဂီတွေနဲ့အသက်ဆိုင်ဆုံးဖွင့်ထားတာတော့တပ္ပါယဓမ္မသဝနလို့ဆိုပါတယ်။တင့်တော်တဲ့တရားစကားကျမ်းနာခြင်းလို့ဆိုပါတယ်။ကျမ်းနာခြင်းဆိုလို့ရှိရင်ရှင်နေခြင်းနဲ့ဒီထဲမှာပါသွားပါတယ်။ဒါတော့ပဲဆိုပါတယ်။အဲ့ဒီရဲ့ဆန့်ကျင်တဲ့ကတော့အကျိန်းနဲ့တရားထုတ်တဲ့ပုဂ္ဂိုလ်များဓမ္မရီပညာရဲ့ဆန့်ကျင်တဲ့ဖြီလာဖြစ်တဲ့ဒိဋ္ဌာနကထာတွေပေါ့လေ။အဲ့ဒါကြီးမပြောရဘူး။ရစကား၊ယူပါစကား၊ဈေးစကား။ဒါကြီးလည်းမပြောရဘူး။တရားနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်စေအတိုင်းအတာရှိရမယ်။ဒီလိုဆိုမိတ်ချက်ရှိပါတယ်။တရားနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်စေအတိုင်းအတာရှိရမယ်။ဒီလိုဆိုမိတ်ချက်ရှိပါတယ်။လွန်သွားလို့ရှိရင်တရားမှာအနောက်ဖြစ်ဖြစ်မှာဆိုလို့ခံထားတဲ့သဘောပါပဲ။ဒီကိစ္စနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအကျိန်းနဲ့တရားထုတ်နေတဲ့ပုဂ္ဂိုလ်များတရားမြန်မြန်တရားအတွက်မနာကျင်နာသနာတော်မူပြီးတော့အပပတဘိက္ခူရဟောထဘတ်တိပရိယန္တာကာရီနောဆိုမိကျရှိပါတယ်ဘိက္ခူတို့စကားပြောလို့ရှိရင်အမှတ်ကျဲတယ်နော်နော်ကိလေသာဝန္တန်နော်နော်စကားနည်းကြပါတဲ့အတွဲတော်လို့ရှိရင်တော့တခါတရားတော့ပြောရတာရှိတာပါလိမ့်အဲ့လိုပြောခွင့်ကြုံရင်ဆိုလို့ရှိရင်ဘတ်တိပရိယန္တကာရီနောဆိုတာပြောခွင့်ကြုံတဲ့အခါမှာအကန့်တလေးထားပါတယ်။ယောဂီနဲ့မဆက်တဲ့စကားမပြောပါနဲ့။အဆက်တဲ့စကားဆိုဖြစ်စီအတိုင်းတားလေးရှိတဲ့။အဲ့ဒီလိုအတိုင်းတားလေးပြောတဲ့အခါမျိုးမှာလည်းအမှတ်ထုတ်ပြီးတော့ပြောရမလားလို့ဆိုတော့ဘာတိတိတမ္ပဇနကာရီဟောတိဆိုတာပြောတဲ့အခါမှာလည်းပဲပြောမယ်အချက်လက်ဒီစဉ်းစားမှုကအစပါပဲ။ပြောမှုနဲ့ဆက်ပြီးတော့အကုန်လုံးစိတ်အမူအရာရုပ်အမူအရာတွေအကုန်လုံးလိုက်မှတ်ပါတဲ့အဲဒါဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘုဒ္ဓစာပေဘုဒ္ဓထဲတော်ရှိတဲ့ပုဂ္ဂိုလ်များအထူးသီးသတိထားကြရအချက်ကလေးရောပဲပြီးတော့စာပေဘုဒ္ဓရှိပြီးတော့ထိုက်တန်တယ်များတရားအလေးလာရှိတဲ့ပုဂ္ဂိုလ်များဆိုရင်ဒါပြီးတော့သတိထားကြရကောင်းပါတယ်အဲဒီဟာနဲ့ပတ်သက်ပြီးတော့ဘုန်းကြီးကိုရွေးပါလေအကြောင်းအရာလေးတစ်ခုပြောပြရစီလူငယ်တဲ့နှစ်အနည်းငယ်ကဘုန်းကြီးကြုံခဲ့တဲ့မြူသားယောဂီတစ်ယောက်ပေါ့အဲ့ဒီပုဂ္ဂိုလ်ကြီးဟာအစိုးရဝန်တန်းပေါ့လေအကြီးတန်းတော်တော်အရာကြီးပါလေသူကအငြင်းစားပါပဲသူကဘုဒ္ဓစာပေလည်းထိုက်တန်တယ်အလေးလာရှိထားပါတယ်ပါဠိစာပေတော့သင်တာတော့မဟုတ်ပါဘူးလေတရားတွေဘာလို့ဒါကြီးကြည့်တာဟိုစားစားကြည့်တာထိုက်တယ်များလည်းတရားလေးလာလို့ရှိမှုပါလားဒါပေမဲ့လူသူဟာတော့မပြည့်စုံပါဘူးသူကကမ္မထာကျည်ကြီးလုပ်နေတာ
နောက်အဲ့ဒီပုဂ္ဂိုလ်ရိတ်တာရောက်လာပြီးတော့ဘုန်းကြီးနဲ့ပထမဆုံးတိုးတာပါပဲဒီနေ့လိုရိတ်တာရောက်လာပြီးတော့နောက်နေ့မှာဘုန်းကြီးနဲ့ပထမဆုံးစပြီးတော့ဘုန်းကြီးကအခြားခြားယောဂီအထုပ်ပုံကြီးဇာတိနဲ့လက်တွေ့နှစ်ခုပေါက်ဆက်ပြီးတော့ပြောကြတဲ့အလေးရှိပါတယ်လက်တွေ့ကဒီလိုရှိတယ်ဇာတိကဟောဒီလိုဆိုထားတယ်ဆိုတော့ပါဠိလေးတွေထုတ်ထုတ်ပြီးတော့ဘုန်းကြီးကညွှန်ပြတာအဲ့လိုညွှန်ပြတဲ့အခါသူကဘုန်းကြီးညွှန်ပြတဲ့ပါဠိတွေတေချမ်းကပါတာပဲဖြစ်ပဲဘယ်လိုဆုံးမိတာပဲဖြစ်ဆိုတော့သူကအတိတ်တွေကြီးကျန်းညွှန်နေလဲပြောအတိတ်တွေကြီးသူကတန်တပြီးတော့ပြောသွားတယ်ဒီတော့ဘုန်းကြီးကဟန်တာပါတယ်ဒါကြီးအတ္တဘုလားဆိုရင်တရားညွှန်ကြတဲ့အချိန်မှာအထုပ်ပါလို့ခုအလှည့်ကြမှာပဲပြောတာပေါ့လို့အခြားကိစ္စတွေသူနဲ့မဆိုင်တဲ့ကိစ္စတွေဝင်ပြီးတော့စွတ်တော့ဘုန်းကြီးကဟန်တာပါတယ်ပြည့်ရနေဟန်တာပါတယ်ဒါပဲနဲ့မရဘူးနောက်တနေ့လည်းဒီလိုပဲနောက်တနေ့လည်းဒီလိုပဲနောက်လေးရက်ရောက်တဲ့အခါကျတော့ဘုန်းကြီးကသူခန္ဓာနာလေးပြောပြီးတော့တွေ့ရတော့တာပဲဘုန်းကြီးကဒီမှာတွေ့လိုက်ပါတယ်ဩသူဟာတကယ်တရားလို့လာတာမဟုတ်ဘူးသူ့ဘုဒ္ဓဓိဋ္ဌာလာပြီးတော့ကြည့်ရင်လို့လာတဲ့ဒကာကြီးပဲလို့ဒီလိုပဲတွက်လိုက်ပါတယ်။ဒါသူပြောရတယ်ဒကာကြီးလို့ဒကာကြီးကတပည့်ချင်းနဲ့လာတာလားဆရာချင်းနဲ့လာတာလားလို့ဘုန်းကြီးကတပည့်လားဒကာကြီးကဆရာလားလို့ဘုန်းကြီးကဆရာလားဒကာကြီးကတပည့်လားလို့မေးတာ။ဟာဒီတော့ကတပည့်ပေါ့ဗျာတဲ့။ပြီးတော့ဒီမှာအထုတ်ချင်းလို့လာတာပဲတဲ့။သူကဒီလိုပြောပါတယ်။ဒကာကြီးသုံးရက်ရှိရှိလို့ဘုန်းကြီးတားနေတာ။ဒကာကြီးကလူကြီးလူကောင်းဆိုတော့ရင်ကြီးရတယ်ဘုန်းကြီးကတားနေတာ။သူရဲ့လုံလုံတားမရဘူးလို့ဒကာကြီးကအခုဗာနဲ့တူလဲဆိုတော့ဟိုတရူသားဗိဒိတ်ဆရာနဲ့တူးနေပြီလို့အဲဒါလို့လက်တပွဲတွေကြလို့ရှိရင်ဗိဒိတ်ဆရာဟာသူကလိုက်ပြီးတော့ဗိဒိတ်ဆရာအနေနဲ့ပေါ်လို့ဆောင်းရတယ်လို့ဗိဒိတ်ဆရာနေရာနေပြီးတော့ဗိဒိတ်ဆရာလောက်တာကတော့အများပြေတာအများမြင်မှာတော့ကြည့်ကောင်းတယ်လို့တစ်ချိန်မှာဒီဗိဒိတ်ဆရာကိုယ်တိုင်တရူသားဖြစ်သွားတယ်လို့အဲဒီသက်ခံပွဲအချိန်ပိဋကသုံးတဲ့အချိန်ရောက်တဲ့အခါကျတော့ဒီပိဋိဆရာဟာသရုသနေရာမှာမနေဘဲနဲ့ပိဋိဆရာနေရာကနေပြီးတော့သွားပြီးတော့ပိဋိရောက်တယ်လို့အများအနေနဲ့တော့သိကွက်ကြသွားပြီလို့မှာသူတွေတဘာကတော့ကိုကပိဋိဆရာဆိုလို့ရှိရင်တော့ပိဋိဆရာနေရာမှာလေကိုကသရုသဖြစ်တဲ့အခါကျလို့ရှိရင်တော့သရုသနေရာမှာအိန္ဒိယကထိုင်နေပါလို့ပိဋိဆရာထလို့တာဒီလိုဆိုတယ်လို့အဲ့လိုပြောလိုက်တဲ့အခါကျတော့ဒီကကြီးကတော်တော်လေးသူနားလေသွားပါတယ်။နောက်မလုပ်ပါဘူးဗျာတဲ့သူကခံသွားပါတယ်။စိတ်ကောင်းသွားပါတယ်နောက်ပိုင်းကျတော့။ဒါလောကမှာဖြစ်တတ်တဲ့သဘာဝလေးတွေကိုဘုန်းကြီးကပြောတာပါ။ဒီမှာအဲ့ဒီလိုဖြစ်နေတယ်လို့မဆိုလိုပါဘူး။ဒီသာတရားယောဂီတွေလည်းတကယ်တရားရလို့သတ္တသာနာနဲ့လာကြတဲ့ပုဂ္ဂိုလ်ကြီးဆိုတော့ဘယ်နည်းနဲ့မှအဲ့ဒီအဖြစ်ကိုလည်းခံမယောဂီမရှိပါဘူး။သရုသနေရာမှာပဲစัจဇနနာထိုင်နေတဲ့ယောဂီကြီးကြီးကြီးပဲလို့ဘုန်းကြီးကဒီတိုင်းတွေ့ထားပါတယ်။ဒါလောက်ဆိုတော့တော့ပါပြီ။ပြီးတော့ဟိုဒါကတော့ပါဠိတော်ကြီးနဲ့ပတ်သက်ပြီးတော့ပေါ့လေ။တချို့ယောဂီဘုဒ္ဓရှိတဲ့ပုဂ္ဂိုလ်တွေလည်းပဲကျွမ်းတတ်ပါလေဒါ။နောက်တရားထုတဲ့အခါမှာကိုယ်ယောဂီဘုဒ္ဓလေးတွေတရားထုတဲ့ကာလမှာသုံးချက်တတ်ပါလေ။အဲ့ဒါဒီလည်းပဲခဏရုပ်သိမ်းထားဖို့ပါပဲ။ကျန်ကများမှာပြထားတယ်ပညာဝါဒယထာမူကိုတဲ့ပညာဝါယောဂီပုဂ္ဂိုလ်ကဘုဟုတ္တအတွေ့အကြုံဘယ်လောက်ပဲများစီကံမူဘောယထာစကားမပြောတတ်သောပုဂ္ဂိုလ်ပဲလို့ဖြစ်ရမယ်တဲ့စကားပြောတတ်တဲ့ပုဂ္ဂိုလ်ကသူများခိုင်းတဲ့ဟာပဲလှုပ်တာပဲသူကိုယ်တိုင်တည်ထွင်ပြီးတော့ဘာမှလှုပ်တတ်တဲ့အလေးအကျဉ်းမရှိဘူးအဲ့ဒီသဘောမျိုးထားရမယ်တဲ့ကျန်ကများမှာဒီတိုင်းပြပါဒီနေရာဌာနမှာဘုန်းကြီးသဘောထားလေးနည်းနည်းပြောပြရစီဘုန်းကြီးသဘောထားဟာငငယ်ဆာပြီးတော့အခုအထိပဲကိစ္စတရားဆွဲရမှာကိုမပိုင်သေးလို့ရှိမကျွမ်းကျင်သေးလို့ရှိရင်အလဲလုတ်ပြီးတော့ဝင်ဆက်ဖြစ်တဲ့အလေးမရှိပါဘူးကျွမ်းကျင်နိုင်နေလို့လည်းကိုနဲ့မတက်ဆိုင်လို့ဆိုလို့ရှိရင်လည်းဝင်ပြီးတော့ဆက်ဆက်လို့မရှိပါဘူးတက်ဆိုင်ရာပုဂ္ဂိုလ်ကလူလာတောက်ဆိုတဲ့အခါမှာတင့်တယ်လို့အကူအညီပေးတတ်တဲ့အလေးရှိပါတယ်။ပြီးတော့၅ခုမြောက်ဣန္ဒြေထက်ကြောင်း
သမာဓိတ္တသနိမိတ်တေကာယေနသမာဓိတ္တသဥပဒနာခဏိကသမာဓိဤလေးနိမိတ်တေသမာဓိဤနိမိတ်တကာယေနသနမိဟောင်းအာယုဟောင်းနိဟောင်းကိုယူခြင်းအသုံးပြုခြင်းဖြင့်တမ္ပါတိတိပေါ်နိုင်ညာကိုပြည့်စုံရအပြည့်ပြည့်စုံရမယ်တဲ့ဘုရားတို့တရားထုတ်တဲ့အခါမှာတခါတခါထိုင်လို့ကောင်းတာရှိတယ်လို့ထိုင်လို့မကောင်းတာလည်းရှိတယ်မှတ်လို့ကောင်းတာရှိတယ်လို့မှတ်လို့မကောင်းတာလည်းရှိတယ်မှတ်လို့မကောင်းတဲ့အခိုက်ကြောက်ရောက်ပြီးဆိုရင်တကူကမှတ်လို့ကောင်းတဲ့အခြေအနေတွေကိုပြန်ပြီးတော့သုံးသပ်ကြည့်ရတယ်ဘယ်လိုကဘယ်နေရာဌာနမှာဘယ်လိုအာရုံကိုယူပြီးတော့အားထုတ်လို့အဖြစ်သေးတဲ့ဓမ္မရီးတွေထူးခြားခြားဖြစ်လာတယ်ဉာဏ်လေးတွေလည်းထူးခြားခြားပွင့်လာတယ်အဲ့ဒီနည်းကကောင်းတယ်ဆိုတာပေါ့လေတကူကအောင်မြင်တဲ့နည်းကိုပြန်ပြီးတော့အသုံးပြုရတယ်။ပြန်အသုံးပြုလိုက်လို့ရှိရင်မလို့မကောင်းတာတွေကပြန်ကောင်းသွားတယ်။အဲ့ဒါဟာသင်္ကေတထက်ချင်းအကြောင်းကိုပါတဲ့ဟာသူကပါနေပါလေ။၆ခုမြောက်သင်္ကေတထက်ချောင်းကတော့ဘောဇဂနာကြအနုဘောတနာတာယဘောဇဂနာမိညာဤအစိတ်အပိုင်းဖြစ်ကုန်သောဘုရင်တရားတို့ကိုပါတိဇာလေးပါတိတူဤအကြောင်းဖြစ်သောတရားတို့ကိုအနုပောတနတာသသင်လျော်သလိုဖြစ်ပွားစေခြင်းအပြင်လည်းကမ္ပါရီတိဘာဝနာဉာဏ်ကိုပြည့်စုံကြရမယ်။ဒီဘုဇင်တရားတွေတစ်ချိန်ကြလို့ရှိရင်အကျေဟောပါဦးမယ်။ဘုဇင်တရားတွေဖြစ်ခြင်းအကြောင်းတွေလည်းအတီးအီးဟောပါဦးမယ်။ဒီမှာဆိုလိုတဲ့အသေးပဲကတော့တခါတခါယောဂီများတရားကအမှတ်မကောင်းလို့ပဲဖြစ်ဖြစ်အမှတ်ကောင်းဝင်တယ်လို့သူစိတ်ထဲမှာမှမကောင်းလို့ခြင်းလို့ဖြစ်ဖြစ်ပါလေစိတ်အားလေးတွေညော့နေတာရှိတတ်တယ်အဲ့ဒါလို့ညော့နေတဲ့အခါမျိုးမှာစိတ်ပိအားရပီတိဖြစ်စေတတ်တဲ့တရားတွေလာကြရတယ်ဝိရိယတက်စေတတ်တဲ့တရားတွေလာကြရတယ်အတိပညာဖြစ်ထွန်းစေနိုင်တဲ့တရားတွေကြားလာရတယ်ကြားလာပြီးတော့တကယ်ကိုပဲရှင်းရှင်းကြည်ကြည်နဲ့အထူးကြောင့်ညထားပြီးတော့ခြင်းတင်လင်းလင်းပေါ်လေရှိမှရတယ်အဲရှိမှလို့ရှိရင်ဘာဝနာညာဟာသူတိချာချာဖြစ်လာတတ်တယ်။ဒါကဘာဝနာညာအဲဘာဝနာစိတ်တွေနည်းနည်းရောရဲနေတဲ့အခါမျိုးမှာဝိရိယသပိဋိတံဘောဇဉ်ဝိရိယသံဘောဇဉ်နဲ့ဓမ္မဝိရိယသံဘောဇဉ်ဒီပို့စဉ်၃မျိုးပွားပုံလေးအမြတ်ပါပဲ။ဒီတော့တခါတခါယောဂီကတရားအတွေ့အကြုံတွေကောင်းပြီးတော့စိတ်တွေကသမဏတက်ကြွပြီးတော့သွားလာမျိုးလည်းရှိတယ်အဲ့ဒီခံယူမှာစိတ်ကတက်ကြွလုံးအားကြီးတော့တရားမှတ်ရတာကတည်ပြီးတော့နေရာမကျလာဘူးအာယုန်ထဲမှာစိတ်နဲ့မတက်လာဘူးချောနေတယ်တခါတခါလည်းပဲယောဂီကကျုပ်သလိုလိုရှင်းသလိုလိုနဲ့ပေါ့အဲ့ဒီဘာတွေတည်းရှိတတ်တယ်တက်ကြွပြီးတော့တရားတွေမမှောက်ခဲလည်းဖြစ်နေတတ်တယ်အဲ့ဒီခံယူမှာပတ္တတိပတ္တတိသမာဓိဥပ္ပခာဆိုတာပေါ့လေကိုရှင်သုံးပါပွားပေးရမယ်တဲ့။ EE CC တွေပေါ်ဒီဖြစ်အောင်တရားလေးဟောပေးရတယ်။ကြွမှတ်တဲ့အခါလဲ EE CC တွေမှတ်ရတယ်။အာယုသိမများပဲနဲ့တီတီငင်ငင်လေးပေါ်ဒီသက်တုံသက်သာလေးနဲ့ဒီလိုလေးမှတ်ရတယ်။တခါတခါမှာတရားကမှတ်တိုင်းလည်းပဲယူစားတဲ့လည်းဖြစ်တာမဟုတ်ဘူး။ဤသည်ရသလောက်ပဲဆိုပြီးတော့ပေါ်ဒီညံ့ညာလေးပေါ်ဒီဝဲမလိုက်ဖဲနဲ့ခက်မြညာလေးဒီလိုမှတ်ရတာလည်းရှိတယ်။အဲ့ဒါလို့ဆိုလို့ရှိရင်ဖြူဟူရဲ့ပညာဘာဝနာများဟာဖြစ်သွားတယ်။အခုပြောခဲ့တဲ့ဘာဝနာစိတ်ရဲ့ယော့ရဲ့ဆွေသွားတဲ့အခါနဲ့ဘာဝနာစိတ်တိတ်သွားတဲ့အခါမျိုးမှာတင့်တယ်လို့ပြုခြင်းပြုပြင်ပေးဖို့ကတော့ကမ္မထမ်းဆရာတွေဘောမှာအများကြီးဖြေပါတယ်။ကမ္မထမ်းဆရာတွေကအခြေအနေယောဂီရဲ့အခြေအနေယောဂီရဲ့ပြောဆိုတင်ပြချက်တွေကိုကြည့်ပြီးတော့ကျင်းတယ်ကျင်းပေးမှရပါတယ်ခါ့ဘုလိုငယ်တဲ့ရဲ့ငင်းတဲ့ကစီရပဲယောဂီတူဟာကျူသာပါသားနဲ့အထုပ်ပါတယ်ယောဂီတူဟောကောတော်တော်လေးမရပါတယ်ဆိုသောပိုင်းကတရားတွေတော်တော်လေးတွတ်တွတ်လဲလဲနဲ့ပေါ်ရှင်းရှင်းနဲ့ပြီးလာတာနောက်ပိုင်းရောက်တဲ့ခါကျတော့သူစိတ်ထဲမှာတရားတွေကျသွားပြီဆိုထင်တယ်အခုကကောင်းနေတဲ့တရားတွေအခုမကောင်းတော့ဘူးလေစိတ်ပြအားငယ်ပြီးတော့သူကလျှောက်တယ်တစ်ခါတစ်ခါမှတဉ္ဇာနဲ့တဉ္ဇာကုသပါစေကုသနည်းနဲ့ကုသပါစေရုပ်ရည်နဲ့လည်းကတိကောင်းလေးဖြစ်တယ်။မှတ်မကောင်းလို့ဘာလို့လဲအဲ့ဒါလိုဖြစ်တတ်တယ်။
ဒီဒီသာလည်းမရှိဘူး။ခါတိုင်းဆိုလို့ရှိရင်စီးကလေးစီးကလေးဒီဒီသာနဲ့ဖတ်လို့အမှန်ရတာရှိတာ။တခါတခါမကောင်းတော့ဘူးလို့စိတ်ပြအားနေပြီးတော့မဟုတ်ဘူး။တရားရှောက်ရှောက်တာကြီးကြားရတယ်။တခါတလေဘုန်းကြီးကဇာဂုဏဝဖြစ်တဲ့လောကီဥပမာလေးတွေနဲ့ပြရတယ်။အဲဒီခါတော့ကလေးငယ်ကြီးဟာလူစုကလေးအရွယ်ကလေးတွေပေါ့။အရွယ်နဲ့တည်းကြောက်ကန်နေကြလို့ရှိရင်နောက်ဖေးသွားတယ်မအီမတာဖြစ်တယ်လို့ဒီလိုဖြစ်ရတာဟာမိခင်အနေနဲ့ဆိုလို့ရှိရင်သားလေးကြည့်ရတော့စိတ်မချမ်းသာဘူးလို့ဒါပေမဲ့လို့ကောင်းတယ်လို့အဲဒီလိုမဖြစ်လို့ရှိရင်ကလေးဟာကျမကြီးလည်းပဲကြီးတဲ့ခါကျရှင်တတ်တယ်အရွယ်လည်းပဲအကြည့်ထွက်တာကိုလိုဒီလိုသာဖတ်ဖတ်ဘူးတယ်လို့ဘုရားလည်းမေးဘူးတယ်လို့ပြီးတော့ကလေးကျမကြီးနဲ့ကလေးအရွယ်ကြီးထွက်ဖို့ရာအတွက်ဒီလိုဖြစ်ပေးရတာဟာကောင်းတယ်လို့ဒီလိုအားပေးရပါတယ်ဒီမှာဖောက်ပြန်တော့တိုးတက်ခြင်းလို့ဆိုရမှာပေါ့လေဖြစ်ရတာဖောက်ပြန်တော့တိုးတက်ခြင်းပါပဲဘုရားသာဥဖတ်ဖတ်ထားတာပါကလေးရောက်ရတော့မဟုတ်ပါဘူးဟုတ်ပြီးတော့ယင်းဒီရဲ့မိခင်ကြီးမလည်းဘုရားမေးထားတာပါအဲဒါတခါတခါယောဂီများကြိုးစားပြီးတော့ဖတ်ရတာနဲ့ငကူကောင်းရံကနေပြီးတော့မကောင်းွေးဖြစ်သွားလို့ရှိအားငယ်နဲ့အဲ့ဒီခါမှာကလေးနောက်ဖြေးသွားတဲ့ချိန်ဆိုင်နေပြီဆိုတာပေါ့လေကောင်းကောင်းသာမှတ်ပြီးတော့တဲ့မှာသွားလို့ရှိရင်အလိုလိုပဲတရားတွေကထူးခြားခြားတိုးတက်သွားမှာအားငယ်ကြနဲ့ဒီနေ့အချိန်ကြည့်တော့ပါလေနောက်နေ့ကြမှာပဲကျန်တဲ့အကြောင်းတွေဆက်ပြီးတော့ဟောဖို့ပါပဲဒါကောင်းလည်းပဲကြောက်ကြဦးစို့